ီဆိုင်လေးဖွင့်တာ17နှစ်ရှိသွားပြီဗောနော်လွန်ခဲ့တဲ့အခုဒီ9ရက်နေဆိုရင်ကျွန်တော်17နှစ်ပြည့်သွားပြီဗောအဲ့တော့စူးစမ်းခဲ့တော့ကျွန်တော်အမေကကျွန်တော်ငယ်ကလေးကဆက်ချုပ်တာဆိုတော့ဒါပြောပြောအမေရဲ့အမွေကိုဆက်ခံလိုက်တဲ့သဘောပါပဲအဲ့လိုပဲဖြစ်သွားတာဟုတ်ဒါပေမဲ့17နှစ်အတွင်းမှာတော့စူးစမ်းရုံခံခဲ့ရတော့အများကြီးရှိတာအခုနောက်တန်းရှစ်တန်းနေတော့ကလေးကဆက်ချုပ်ပညာကိုသင်ပေးခဲ့တဲ့နောက်အမေကိုလည်းငယ်ကလေးကကူလုပ်ပေးခဲ့တာဗောနော်ဟိုအသက်ကြီးတော့မှပြန်ကျွန်တော်ပြန်လောက်တာဗောကိုပိုင်းဒီဇာတ်မျိုးမျိုးဆိုတဲ့နာမည်တစ်ခုနဲ့လောက်တာတော့17နှစ်ရှိပါတယ်ဒီဘန်ကောက်မှာတော့ဆရာမမဖြစ်တဲ့ကြီးနဲ့တင်မိဦးတယ်ပေါ့နော်အဲ့လောက်တခုပါပဲเนาะဟိုဟောင်ကောင်ရှိုးပွဲတွေပါနိုင်ငံသားတွေ့ကြုံပွဲတွေ့ကြုံကြတော့တော်တော်များပါတယ်ဟုတ်နိုင်ငံတကာပြိုင်ပွဲတွေတော့မရှိဘူးဒါပေမဲ့ကျွန်တော်စပြီးဇာတ်မျိုးမျိုးဆွဲလို့တည်သွားစေတာတော့ဒီ Miss B ပဲပြိုင်ပွဲမှာပါကျွန်တော်ဒီဇိုင်နာစ်ဘက်စတိုင်လေးစုကို2009ခုနှစ်ကရခဲ့လိုက်တယ်ပေါ့နော်အဲ့ဒီနောက်ပိုင်းမှာအလုပ်တွေရန်ဆက်ပြီးတော့လူကိုလူပိုးတည်သွားလို့ပဲထင်ပါရွှေအင်းကြီးရွှေဘွားလည်းအများကြီးပဲရတနာနဲ့ပတ်သက်တော့တော်တော်အကျိုးပေးပါတယ်တော်တော်များများလုပ်ဖူးပါတယ်ကြောက်စိမ့်အင်းကြီးတွေလည်းကျွန်တော်ဖန်တီးပူတယ်အားလုံးဆိုရင်15ဆောင်လောက်တော့ဖန်တီးပူပါတယ်ရတနာရဲ့အစ်စ်တွေနဲ့ပတ်သက်ပြီးတော့ဟုတ်ကိုမျိုးမျိုးဆိုးလို့တည်သေးတာတော့ဒီရောင်ရဲ့စိတ်မဆိုးပေါ့နော်ဟိုလွန်ခဲ့တဲ့7နှစ်လောက်ကိုနှစ်လောက်ကပေါ့နော်အဲ့ကလေးကစိတ်မဆိုးဆိုပြီးစပြီးတော့တီးလာအဲ့ရောဆိုယောက်ျားလေးဆိုတာကဒီလိုပစိုးတွေမှာဒီဇိုင်းတွေမလုပ်သေးတဲ့ခင်မာကကျွန်တော်ပစိုးမှာစိတ်နေလောက်လိုက်တယ်ပေါ့နော်အဲ့ရောကိုယ်ကိုတီးခဲ့တယ်လို့အဲ့ရနေစာပြီးတော့အနုပညာရှင်များများစွာတော့ကျွန်တော်ချုပ်ပေးဖြစ်ပါတယ်အဓိကကူပင်နိုင်ဆိုရင်တော့ဤချောဖို့လည်းချုပ်ဖြစ်တယ်ရှင်မွင်လီလည်းချုပ်ဖြစ်တယ်နောက်ပြီးကြတော့ယူတနာတင်တို့တော်တော်များပါတယ်မယ်လိုဒီတို့အဲ့လိုမျိုးကြီးအခုဆိုကျွန်တော်အမြဲတမ်းပဲချုပ်နေပါတော့သူတို့တွေကိုချုပ်ဖြစ်ပါတယ်ဟုတ်မင်္ဂလာဝတ်ဆောင်ဒီနေ့မှာဗားလေးခေစားလဲဆိုကျွန်တော်ဒီနေ့ကတော့ trunk လေးနည်းနည်းပြောင်းပြီးတော့ဟိုအသားရောင်ဘက်ကိုလှုပ်ထားပါဘာ new color လေးတွေပေါ့ new color ဆိုရင်မလဲကျွန်တော်မန္တလေးအသားရည်နဲ့ကြာတာအကုန်လုံးလက်မခံကျွန်တော်ကကြာတော့တနင်္ဂနွေလုံးတိုင်းတိုင်းနဲ့ချက်ရတဲ့ခါကျသူ့ data နဲ့သူလိုက်ပြီးတော့ပေါ့နော်တချို့ဟိုနေကြတောက်တာတွေကြိုက်တယ်ကိုရင်ကိုရှင်ကိုပါမင်္ဂလာယူရချင်းဆိုအရာတောက်တော့ပါပါရှိရမယ်ဆိုရှင်လူကြီးအဲ့လိုမျိုးလည်းရှိပြန်အောင်ဒီဘက်ရန်ကုန်တို့သမီးတွေကြာတာဖြောဖြောလေးတွေပေါ့အဲတော့အခုဒီမန္တလေးကတော့အခုရန်ကုန်နဲ့အဲ့လိုမျိုးရှိလာပါပြီအရာဖြောလေးတွေဝတ်လာပြီပေါ့နော်အရင်ကဆိုရင်ကျွန်တော်မန္တလေးဆိုဘာဝတ်လဲဆိုအဝါပဲဝတ်တယ်အဝါရွှေရာဒါပေါ်တယ်မှာပေါ်ရေပေါ့အဲ့လိုပဲဝေကြာများပါအဲ့တော့ကျွန်တော်ဒီနေ့မှာနည်းနည်းလေးထွန်းနည်းနည်းပြောင်းပြီးတော့နည်းနည်းညှူလေးပေါ့ညှူတယ်အရာ color ညှူတယ်ဒါပေမဲ့တင်ထားတဲ့sequence လေးတွေကနည်းနည်းရွှေရောင်လေးပေါ့ရွှေရောင်ဆိုတော့မှအရင်တော့ရွှေရောင်တောက်ကြီးတွေမဟုတ်လို့တော့ပဲနဲ့ champagne gold လေးတွေပဲညှူလေးပဲကျွန်တော်အဲ့လိုမျိုးတွေဖန်တီးဖြစ်တာများပါတယ်အဓိကတော့ကျွန်တော်မင်္ဂလာဝတ်ဆုံးနေဖန်တီးတဲ့နေရာမှာမန်လေးဆက်ဆန်းနန်းဆက်ဆန်းအငွေသက်လေးတွေအများဆုံးထည့်ပြီးတော့ကိုယ်မင်္ဂလာဝတ်ဆုံးနေမှာဖန်တီးလေးရှိပါတယ်ကျွန်တော်ဒီဇိုင်းကိုကြည့်ရတယ်ဆိုကျွန်တော်ကရွှေချောင်းလေးတွေတွေ့တာတော့ပလုတ်တွဲလေးတို့ပေါ်ဝါလေးတို့ဆိုတော့တော်တော်များများကကျွန်တော်ကြည့်လိုက်တဲ့မျိုးမျိုးဆိုဒီဇိုင်းဆိုတော့အားလုံးကသိကြပါတယ်သိအောင်လဲကျွန်တော်ကိုယ်တိုင်ကိုကတော့ဒီနေ့ collection ဆိုဒီနေ့ဆိုကျွန်တော်မနေ့ကဆိုရင်တွဲလောင်းလေးတွေပလုတ်တွဲလေးတွေတစ်နှစ်လုံးအဲ့လို themes တစ်ခုအနေနဲ့တွားလိုက်တာပေါ့နော်အဲ့လိုမျိုးလေးပါပဲခုပလုတ်တွဲလေးတွေပါလို့ဆိုရင်မျိုးမျိုးဆိုဒီဇိုင်းလို့သိကြသလိုကနုတ်တွေပါတယ်နော်ခါရောင်ကော်လေးတွေအင်းကြီးကော်လေးဆိုတော့ကျွန်တော်ဒီဇိုင်းဆိုတော့တော်တော်များများသိကြပါတယ်ဟုတ်ဟိုရွှေကြည်ထိုးလေးတွေနဲ့ဒီမြမမှုအငွေသက်လေးတွေပေါ့နော်ပကြီလေးတွေနဲ့ပေါင်းပြီးတော့ကျွန်တော်အဲ့လိုလေးဖန်တီးပါတယ်အဲ့ဒါတော့ဟိုပေါ်တက်ဝတ်စုံလေးတွေပေါ့နော်ပေါ်တက်ဝတ်စုံလေးမှာအဲ့လိုမျိုးလိုပြီးဖန်တီးပါတယ်မင်္ဂလာဝတ်စုံတွေမှာဆိုလဲအဲ့လိုပါပဲပေါ်ဝါလေးတွေပြောင်းနေတဲ့တင်မတူတော့ trunk လေးတွေပြောင်းပြောင်းပြီးတော့ကျွန်တော်လုပ်သွားပါတယ်အဓိကတော့သုံးတဲ့ quality ပစ္စည်းလေးတွေပြောင်းပြောင်းပြီးတော့ဖန်တီးသွားတာတော်တော်ကြီးစတိုင်ဆိုပြီးတော့ကျွန်တော်ချောရနာကိုမဂဇင်းတစ်ခုအတွက်ကိုချုပ်ပေးဘူးလေဟိုလွန်ခဲ့တဲ့၈နှစ်လောက်ကပေါ့အဲ့လိုလေးဝတ်တာလေးတော့ဖန်တီးဘူးတယ်ပေါ့နော်ဒါပေမဲ့တော့စုကိုတော့ချုပ်ခွင့်မရသေးပါဘူးဘာလို့ဆိုတော့စုဝတ်တာလေးတွေကကျွန်တော်ချုပ်တာနဲ့ကွက်တီဖြစ်နေပေါ့ကျွန်တော်ကကြာလဲမြန်မာမှုလမ်းချုပ်တယ်နောက်တီးတန်လေးတွေမြန်မာငွေသက်ချီလေးတွေအဲ့လိုမျိုးလေးတွေဖန်တီးတာများတဲ့ခါကျတော့စိတ်နေတော့တယ်ပေါ့နော်အဲ့လိုမျိုးလေးချုပ်ပေးစမ်းကျွန်တော်ကတော့အဲ့လိုမျိုးကြီးတော့အမပေးပါဘူးကိုယ်ကလည်းကန့်ကွက်ပါတယ်ကိုယ်ဒီဇိုင်းတစ်ခုတော့မှသူများကြီးလုပ်တဲ့ဆိုကိုယ်အရင်ဆိုမကြိုက်ဘူးပေါ့နော်မကြိုက်အဲ့လိုမျိုးတွေဖြစ်ပါဆိုတော့ကျွန်တော်ကလည်းဘယ်တော့မှအဲ့လိုမျိုးကြီးမလုပ်ဘူးဒါပေမဲ့တစ်ခါတလေညင်းလို့မရတဲ့ customer တစ်ခုရှိရဆိုရင်တော့အရင်ကိုကဘာကျော်နေဘာနေလေးဆိုရင်တော့ကိုယ်ကလိုက်တော့နည်းနည်းပေါ့တဲကြီးတော့မယူပြစ်ပါအောင်နည်းနည်းလေးပဲကိုကြိုက်တဲ့မြန်မာမှုဆိုင်တဲ့ကိုကျွန်တော်တို့ကြာဖန်တီးရမှာမြန်မာမှုကိုအဓိကဦးစားပေးတာဆိုတော့မြန်မာနဲ့ဟိုမလွန်ဆန်တဲ့ဟာလေးဆိုရင်တော့ကျွန်တော်ယူပါတယ်နည်းနည်းလောက်ပဲဟိုလိုမျိုးကြီးဓာတ်ရုပ်တည်တဲကြီးချုပ်တယ်ဆိုတော့ကျွန်တော်တစ်ခါမှလည်းမလုပ်ဘူးသေးပါအောင်လုပ်ဖို့လည်းစိတ်ကူးမရှိပါဘူးဒါပေမဲ့တော့တချို့ကြလည်းကိုရင်းဆန်လို့မရတဲ့ customer တွေပါတယ်ဆိုရင်တော့အဲ့လိုမျိုးပေါ့သူတို့ကြာပြတဲ့ပုံလိုက်ပြီးဒါပေမဲ့ကိုရှိရောက်လာကြလည်းကိုဆွဲပေးတဲ့ဒီဇိုင်းပေါ့မူတည်ပြီးတော့ပဲကိုရဲ့own creation ကိုပဲကြိုက်တဲ့လူတွေကများပါတယ်ဟိုလိုကြီး copy ချုပ်တာတော့မလား
ကျွန်တော်ရှိမှလာလို့ဝစ်ချင်နေဆိုရင်တောင်မှအသားပေါ်ဆိုကျွန်တော်အဓိကတော့မြင်းနဲ့သားတွေမမြင်အောင်လို့ပေါ့နော်လူဆိုတာမမြင်လေပို့ပြီးတော့ကြည့်ချင်လေဆိုတဲ့သဘောဟိုပဲကိုကဟောဖြစ်ပြီးတော့ customer ရှင်းပြတယ်မပြတ်မဖော်ပါနဲ့ဖော်တဲ့နေရာဆိုရင်တော့ဖော်ရမှာပေါ့နော်တော့ dinner တွေပဲဆိုရင်တော့အပေါ်ပိုင်းလောက်ကတော့ရတယ်ကျွန်တော်မြန်မာမှုဆိုရင်လေလူကြီးပွဲလားဒါဟိုတမနာလာမှာလားဟိုဝင်းကြီးချုပ်လာမှာလားဆိုကြည့်ပြီးတော့ပဲကိုပွဲချင်းတွေပေါ့မူတည်ပြီးလောက်ပါတယ်လူကြီးတွေလာမှာဆိုရင်ကိုကဒီချင်းအောင်စားတွေပဲကိုမသုံးလမောင်းသားတွေပဲဆိုလဲလုံလုံချုံချုံလေးတွေဖန်တီးဖြစ်တာများဘာလို့လဲဆိုတော့ဟိုမြန်မာမင်္ဂလာဝတ်ဆောင်ကြတော့မင်္ဂလာယူတဲ့အချိန်မှာဝတ်တာဖြစ်တယ်လို့လူကြီးသူမတွေနှစ်ဖက်မိဘတွေရှေ့မှာဝတ်တာဆိုတော့လုံလုံချုံချုံလေးပဲလုပ်ဖြစ်ပါတယ်တော့မဖြစ်နိုင်သေးပါဘူးဘာလို့လဲဆိုတော့ဒါပေမဲ့ကျွန်တော်အခုဟောင်ကောင်မှာတွတ်ပြရဲဆိုရင်ဟောင်ကောင်ဖက်ရှင်မှာကျွန်တော်ပြလိုက်တဲ့ဝတ်ဆောင်တွေကတခါရေဂျစ္စတာလုပ်ပေးလိုက်တယ်ပေါ့ကျွန်တော်ပြခဲ့တဲ့ဟာတွေနောက်ဘယ်သူမှတက်တူလို့မရအဲ့လိုမျိုးတော့ရှိရပါဘူးဒါပေမဲ့ဒီမြန်မာနိုင်ငံမှာကြာလဲအဲ့လိုရလုံးလို့မရဘူးလေဘူပန်ခွင့်ဆိုတာလည်းကျိတ်တွေဆိုတာတော့ဟိုအစင်ဆက်ကြရရှိကြတဲ့ချင်းဆိုကိုပိုင်တာလည်းမဟုတ်တယ်ဆိုတော့အဲ့လိုမျိုးတွေဆိုတော့ဒီမှာတော့အားအရာတော့အဆင်မပြေတော့နောက်နှစ်ပေါင်းများများစွာဆိုရင်တော့ဖြစ်ရင်ဖြစ်သွားမှာပေါ့သာလူတိုင်းကစိတ်ဝင်စားတဲ့အလုပ်တစ်ခုလို့ဖြစ်ပြီးတော့ဝင်ငွေကောင်းတဲ့အလုပ်တစ်ခုလည်းဖြစ်တယ်။ဟိုဘာပြောပြောနုပညာလုပ်ငန်းတစ်ခုလို့ဖြစ်နေတာပေါ့နော်။အဲ့ဒါလူတွေကစိတ်ဝင်စားဒါပေမဲ့တကယ်တမ်းဝါသနာမပါဘဲနဲ့ဒီအလုပ်ဆိုလုပ်လို့မရပါဘူး။ဒီကစိတ်ရင်းစေတနာလည်းကောင်းစေတနာလည်းကောင်းရမယ်ပေါ့နော်။ဟို popular ဖြစ်ချင်တဲ့တသက်ဆိုတော့ဒီအလုပ်ကလုံးဝကြာရှုံးသွားမှာ။ဘာလို့ဆိုဟိုရန်ပေမန်းလည်းခံရမယ်။ဟိုစေတနာလည်းပါရမယ်။အဲ့ဒီကတော့စိတ်ရင်းပေါ့။စိတ်ရင်းပါမယ်ဆိုရင်အကျိုးပေးတယ်လို့ပဲဒီနောက်တဲ့မဲ့ဒီဇိုင်နာတွေပြောချင်ပါတယ်။